1986ဇူလိုင်လ7ရက်အင်္ဂါနေ့ရှစ်ကြိမ်မြောက်ဝါဆိုသင်္ကန်းဆက်ကပွဲနဲ့အတူပူတွဲကျင်းပတဲ့ဉာဏ်ပါရမီတော်ဖြစ်လိုင်မာဇီမာသရိပဌာန်ဝိပဿနာ18ရက်သခန်းပွဲတော်သေးရမြောက်နေ့စဉ်လိုင်းမစီဝိပဿနာကျောင်းတိုက်သာသနာမံအောင်ဓမ္မယုံ၌မွန်လွဲ2နာရီမှ3နာရီဟောနေကြဝိပဿနာမဟာသတိပဋ္ဌာန်ဝိပဿနာတရားပွဲစဉ်အကောင်းရှိတော့လူရာရောက်တရားကိုဟောရအောင်မေခြေတော့ကောင်းမှကိုလိုတဲ့နေရာရောက်တယ်တို့ယောဂီတွေဘယ်နေရာရောက်ရှင်ရတယ်လေလို့မြည်နိဗ္ဗာန်ရောက်ရှင်တယ်လို့ဖြေရအဲကိုလျောက်ရှင်နေတဲ့နိဗ္ဗာန်အရာကိုမရောက်ဘူးတော့နိဗ္ဗာန်အရာရောက်ရှင်သူတိုင်းမိမိတို့ရဲ့ခြေတော့ကောင်းအောင်ပြုပြင်ဖို့ပြုပြင်နေအဲဒီနေ့နားတော်ကြည့်လိုက်လို့ပြန်ငါရှိတော့ပါတယ်ပြုတ်ပြင်ဖို့ဖြည့်ဆွယ်ဖို့လိုနေသေးတယ်ဆိုတော့သိမယ်အဲသိရင်ဖြည့်ဆွယ်ပြုတ်ပြင်ကုသနိုင်တာပေါ့အဲဒီလိုကုသလိုက်ရင်ခြေောက်ကောင်းမယ်ကောင်းရင်ရောက်ခြင်းနဲ့နိဗ္ဗာန်ကိုရောက်မယ်အာဟုသောငါရှင်တို့သုခရပောတိကဗုဒ္ဓလက်ထက်တော်ကသမဂရေသည်လကုံတကံအတိမရမဟာမတ္တတဒုဋ္ဌဂမဏိမေဤလူယုံတော်လကုံတကံအတိမရအမကြီးဤပရိယဘာဝံအမဂရောဖြစ်သောပတ္တနမရောက်တုံသည်ဤအဟောဣစရိယံဩအံဩဒိဗ္ဗာယေနောတောင်စွန်းကြောင်းတိုင်မှာသရင်သုံးတဲ့မဟာအနုရုဒ္ဓမထေမိန့်ခွန်းမဟာဗုဒ္ဓယောဆွမ်းငံဝင်တော့ဆွမ်းလောင်းသူမဲသူမနာကလေးမြင်ပြီးဒီဥဒန်းစကားမိန်ကြတော်မူတဲ့မဟာအနုရုဒ္ဓမထေရမြတ်ကြီးမိန်တော်မူလိုက်တဲ့ဥဒန်းစကားကြားရတဲ့ဆွမ်းလောင်းသူမဲသူမနာကလေးရဲ့စိတ်ဟာအတိတ်ဘဝဖြစ်စဉ်စီပြန်ရောက်သွားတယ်အဇာတိတ်တရဉာဏ်ခေါ်တဲ့သာတိဖြစ်စဉ်ကိုတရပြန်ပြီးသိတဲ့ဉာဏ်ဉာဏ်တချို့အရာမှာဘဝဝကြောင့်အရာတွေပြန်ပြောနိုင်သူကိုသဖြစ်ပြောတယ်လို့ခေါ်တယ်။အစာဘေးကတော့ဇာတိတရဉာဏ်ပဲ။သမထဆွမ်းအင်ကြောင့်မဟုတ်ဘူး။အခုဘုန်းကြီးတို့နဲ့ယောဂီတို့ဟာအိုးပဲဘဝဘဝတွေရဲ့အကြောင်းသိဖို့မပြောနဲ့။ဒီဘက်ဘဝအမိဝန်ကောင်9လ10လအောင်းကြရတဲ့အချိန်တောင်းပြန်ပြီးတတိမရဘူးမသိကြဘူးအဲ့ဒါဘဝတဏှတိအဝိဇ္ဇာပုံတာတဘဝလို့ဆိုရတဲ့အတွင်းမှာဖြစ်စဉ်တွေကိုတောင်းမှမေ့အောင်ပျောက်အောင်ဒီတဏှတိအဝိဇ္ဇာကဖုံးကွယ်နိုင်တယ်ဆိုတော့အတိတ်ဘဝပေါင်းညာဆိုတာတင်းပြီမသိအောင်ဖုံးကွယ်တယ်ဆိုတာစာပွဲစရာတောင်မလိုပါဘူးအခုသူ့မနာကလေးဟာမင်းမင်းမြောင်မြောင်နေရကအိမ်တောင်ကြအဲအခုမှမဟာနုရုဒ္ဓမထေရဥဒန်းစကားကြားပြီးဟာငါဟိုတုန်းကဝဲမာကလေးဖြစ်ခဲ့တယ်ဆိုပါလားဘုရားလက်တည်းဆိုတော့သူ့မနာရဲ့ဘဝလည်းဆိုနှစ်ပေါင်း400ကျော်လောက်ရှိပါသေးတယ်ဘုရားမြတ်စွာဘုရားပြိဋိဘံဝယ်လွန်ပြီးသန်လွန်ပြီးနေပေါင်း400ကျော်လောက်ကာလစီမှာအဲဒုဋ္ဌကံမဏိမင်းခိတီဟိုနိုင်ကလူဖြစ်ပြီးတော့သူ့မနာအမိယဆွန်လောင်းအဲအတိတ်ကိုပြန်ပြီးတတိယမိတယ်အတိတ်ပြန်တတိယလိုက်တော့ဘဝကြီးဩသူ့မနာဘဝမရောက်ခင်ဒီသီရိလင်ကတီဟိုနိုင်ကမှာပဲ
အနုရာဒမြို့မှာမင်းသမီးဖြစ်ခဲ့တယ်။မင်းသမီးဘဝဆိုတော့တော်တော်ပြည့်ပြည့်သုံးဆုံးပေါ့။အဲဒီမင်းသမီးဘဝမရောက်ခင်အိန္ဒိယကျွန်းဆိုအရှိတောင်ပင်လယ်ကမ်းခြေကာဝေကသင်္ဘောစိတ်မှာလေတကြီးသမီးဖြစ်ခဲ့တယ်။လေတကြီးသမီးဆိုတော့လေသင်္ဘောပိုင်တော့လေသင်္ဘောပိုင်ရှင်ကြီးသမီးဆိုတော့တော်တော်တင့်နေတယ်ပေါ့။အဲဒီဘဝမရောက်ခင်ဘုံဘီပြို့မြောက်လက်ရှိအိန္ဒိယနိုင်ငံရဲ့မြေပုံအရဘုံဘီမြောက်တင်လေကန်းကြီးသုတ်ပါရကတင်ဘောစိတ်မြင်းကုံတဲ့သမီးဖြစ်ခဲ့တယ်အဲမြင်းအယောင်အဝဲကုံတဲ့ကြီးရဲ့သမီးဆိုရလေတင်းအောင်တင်းနေပေါ့အဲဒီဘဝကိုဘုံဘီမြောက်ရဲ့အရှိတောင်ဝနဝါသီတိုင်းအမျိုးသမီးဘဝကလာခဲ့တယ်အဲ့ဒီဘဝကိုဗာရဏသီမြို့အမျိုးသမီးဘဝကလာခဲ့တယ်အဲ့ဒီဘဝကိုဒီနေ့မြန်မာနိုင်ငံကတထုံသောမဟုတ်စွမ္မတရာလို့ခေါ်တဲ့သောနာဘူမိအယမင်းသမီးဘဝကလာခဲ့တယ်အဲ့ဒီသောနာဘူမိမင်းသမီးဘဝကိုဗုဒ္ဓလက်ထက်တော်ကဝဲမကလေးဖြစ်ပြီးရောက်လာတယ်အော်အစဉ်တိုင်းတဘောဝိတဘောတဘောဝိတဘောအတိတ်အကြောင်းဘဝတွေပြန်ပြီးတော့သိတာကိုအဲဗုဒ္ဓလက်ထက်တော်ဝဲမှာကလေးရှင်းနေစဉ်အချိန်ဗုဒ္ဓမြတ်စွာဘုရားရာဇယောမျိုးတွင်ဆုံးခံကြွတဲ့အခါဝဲမှာကလေးမြင်ပြီးပြုံးတော်မူလို့အရှင်အာနန္ဒာဘာကြောင့်ပြုံးပါတယ်လို့မေးလျှောက်တဲ့အခါဝဲမှာကလေးရဲ့အတိတ်စာကြောင်းဗုဒ္ဓမြတ်စွာဘုရားမိန့်ကြားတယ်အနိစ္စံကြောင့်မိတ်ကြပြီးဘုရားမြတ်စွာဘုရားဒေသနာတစ်ပုဒ်ဟောတဲ့ညာထံဘီမူလေအနုဘဒဝေတလီစိန်တော်ပြီးတော့ခေါ်ပုဏ္ဏရေဝရုဝတိဣယံဝိတနာနုတေအနုဟတေနိဗ္ဗာန်တိဒုက္ခမိတံပုဏ္ဏပုဏ္ဏမူလေရေတော့မြစ်သည်အနုဘဒဝေတလီဘေးရန်မရှိပဲခိုင်မြဲနေလက်တော်စိန်တော်အထက်ပိုင်းပဲအကန့်အခက်ကိုဟုတ်ပြန်ထားတော့လေရုပ်ခေါ်အသိပင်သည်ပုဏ္ဏရိဝရုတိယထာတပံပြန်၍သာလေအခဲဝအတဲ့ပေါ်ထွက်စီးပင်လေးတကယ်တော့အေဝံပိဤသူပဲနေတဏ္ဏနုတိယအနုဟတိတန်တနိုင်ဖြစ်တတ်တော့တဏ္ဏအနုတယကောမမဖြင့်မနှုတ်ပဲရသည်ဒီရှိတော့ဣရန်ဒုက္ခဘဝတိဖြစ်ရခြင်းဆိုတဲ့ဤဆင်းရဲဒုက္ခသည်ဣရန်ဒုက္ခဘဝတိဖြစ်ရခြင်းဆိုသောဤဆင်းရဲဒုက္ခသည်ပုဏ္ဏပုဏ္ဏဖြတ်ခါတတ်ခါနိဗ္ဗာန်တတိဖြစ်နိုင်၏ဗုဒ္ဓမြတ်စွာဘုရားမိန်ကြားတဲ့ဒေသနာဥပမာကရေတောင်မြစ်မပြည့်မစည်ပဲနဲ့သစ်ပင်အပေါ်ဘက်အကိုင်းတွေဘယ်လိုပဲခုတ်ဖြတ်ထားဩတော်တော်ကြာအတဲ့အရွတ်တိပြန်ပေါက်စီကားပြန်တာပဲအဲ့ဒီဥပမာလို့တဏ္ဏဆိုတဲ့အနုတရားကိုမဲ့နဲ့မပင်မဖြစ်ဖဲထားလို့ရှိရင်လူဘဝနတ်ဘဝပြမဘဝမယတ္တိသံဗိဒ္ဓအတုရကေအပယ်၄ပါးဘဝတွေအဲ့ဒီဘဝဆင်းရဲတွေထက်ခါတက်ခါဖြစ်တာပဲအဲ့ကြောင့်ဘဝအတိထက်ခါတက်ခါဖြစ်ဒုက္ခသစ္စာတွေထပ်တလေးလေးပြန်ပြန်ဖြစ်ရတာအဲလောဘဆိုတဲ့တဏ္ဏသမုဒိယသစ္စာကြောင့်တဏ္ဏသမုဒိယသစ္စာကိုအနုတ္တိယဆိုတဲ့အမြင့်ပါမကြံအောင်မဲ့နဲ့ပယ်နိုင်ဖြစ်နိုင်မှာဗုဒ္ဓမြတ်စွာဘုရားမိန့်ကြားတဲ့ဒေသနာဖန်ခံကြွရင်ကြားရတဲ့ပုဂ္ဂိုလ်တွေအနာဂတိရှုမှတ်ပြီးသစ္စာလေးပါပြည့်စုံအကျိုးအမြတ်များတယ်တဲ့အဲဒီမှာသုံးမနာကလည်းဗုဒ္ဓမြတ်စွာဘုရားဝဲမကလေးဘဝမရောက်ခင်ဘယ်စီကလာခဲ့သလဲဩတထေသမီးဘဝကလာခဲ့တယ်တထေသမီးဘဝမရောက်ခင်ဘယ်မှာလဲပထမဇံဘုံမှာပြမကြီးဩတထေသမီးဘဝမရောက်ခင်ပြမကြီးပြမကြီးပြီးတော့တထေသမီးကိုအဲပြမဘဝမရောက်ခင်ဘယ်မှာလဲဆိုဩပရိမင်းသမီးပါရဏတိမှာဩပရိမင်းသမီးဘဝယသိမှာကလေးလောပြီး
နာတည့်ရင်အိနာချင်းနဲ့ပိုးလောင်အဖြူရောင်နေမြင်ဩဒါဒကတိုင်းလို့ခေါ်တယ်အဖြူရောင်ကမ္မထဒါသမထအဖြူရောင်ဆိုတဲ့ပြင်းညက်သမထအာယုံရှိုးပြီးပဒမဇံဆိုတဲ့ရူပဝဒရကုသိုလ်ရတယ်အဲဒီရူပဝဒရကုသိုလ်ရသေးတော့ဩဗြဟ္မပြေမှာဗြဟ္မာဖြစ်တယ်တော့အမျိုးသမီးလဲဗြဟ္မာလန်းစဉ်ကျင့်နိုင်ရင်ဗြဟ္မာဖြစ်တာပဲအဲဥပရိမင်းသမီးဘဝမရောက်ခင်ပဲဘဝကလည်းဆိုကျင့်မှာကလေးကာကုတ္တမြတ်စွာဘုရားလက်ထက်ကကျောင်းတော်အနီးမှာကျင့်မှာကလေးဖြစ်အဇာရီကဝိစာနေတော့အဲဒီဆွမ်းသားကြောင့်ကအရှင်မြတ်ကကမ္မထမ်းစာရီရွတ်ဆုံးပြီးတော့နေတာသဘင်မွေးလက်တက်ကြီးတွေသွားအေးပြာသားအကျော်အယုတ်အဲဒီကမ္မထမ်းစာရီကိစ္စံတော်ဝကိစ္စံမိတိပါဒနာတိတိတော်ဝတိတိမိတိပါတိတော်မိတိပါဒနာတိအဲဒီလိုကမ္မထမ်းစာရီရော့အံပြီးနေတော်မူတဲ့အပန်ကျက်မှန်ကလေးကအစာကောက်စားရင်ကြားရတယ်တရားနာတယ်ခေါ်တဲ့အရာသုသရိနာတိုင်းကအခုကျက်မှန်ကလေးတောင်မှကျောင်းတော်ကကမ္မထံစာရော့ဖတ်တဲ့အတန်းအစာစားရင်နားထောင်နားထောင်ရင်အစာစားရင်နားထောင်နားထောင်ရင်အစာစားအဲ့ဒီနားထောင်တဲ့စိတ်ဟာဓမ္မတော်နာကုသိုလ်လို့ခေါ်တဲ့ကာမဝတ္တမဟာကုသိုလ်စိတ်ထဲကတရားနာတဲ့ကုသိုလ်စိတ်အဲ့ဒီလိုတရားနားထောင်စာစားရင်သိငယ်ကလာထိုးကုတ်တ်သိရောသိရင်ကျက်မှာကလေးကမင်းသမီးတော်ဖြစ်တာလူဘဝမှာဘာကြောင့်အသောသောကပြောတယ်တဏှာဆိုတဲ့အနုတ္တရေတော့မြေတန်တံမှာမကုံတော့တရားနာထောင်တဲ့ကာမဝဒရမဟာကုသိုလ်တရားနာတဲ့ကုသိုလ်နဲ့အဲ့ဒီတဏှာနဲ့ပေါင်းလိုက်တဲ့အခါကျတော့မင်းသမီးဘဝဆိုအသိရပြန်ရောမင်းသမီးဘဝရတော့ချမ်းသာသလားဆိုဘယ်ချမ်းသာမဲမင်းသမီးအထက်တန်းလာပြီမဲ့မချမ်းသာပါဘူးမင်းသမီးကကြည်ရလင်ရပြုရပြင်ရအဲမင်းသမီးဆိုပြန်တော့လေမင်းသားကြီးအမယားကြီးမင်းသမီးကလည်းကိုယ်တယောက်တည်းမဟုတ်ဘူးမင်းသမီးအမယားကြီးဩပြိုင်ဘက်ဒီနဲ့အစိမ့်မအေးစရာဒီအမယားကြီးပေါ့မင်းသမီးပေါ့ဒါကြောင့်ဇာတိဆိုတာဒုက္ခတဲ့ဒုက္ခခန္ဓာဝါဒုက္ခအစုအဝေးကြီးဒုက္ခအစုအပုံကြီးလို့ဆိုတဲ့အမိနာမေပညာနေတော့မင်းသမီးအထက်တွန်းလာအဲ့ဒါမျိုးစိတ်ညစ်စရာကြီးအများကြီးရှိတော့ဆင်းရဲတာပဲဒီမင်းသမီးလည်းနာရတယ်ယောဂာမျိုးနေတဲ့အခါအဲ့နာမကြံ့ဖြစ်ပြီးဆိုတမတော်တွေနဲ့ကုရသားရတာဒုက္ခတွေပေါ့အဲ့ဒီမင်းသမီးဘဝရတာဘု து ကြောင့်တရားနာထောင်တဲ့ကုသိုလ်စိတ်ကြောင့်အကျင့်မကလေးဘယ်ခေတ်ကကကုတ္တမြတ်စွာဘုရားခေတ်ကကျင့်မလေးအတ္တသနာနဲ့ကျင့်ဝတာအင်မတန်အစဉ်ပြေတဲ့အခုဆိုအရတကနေတကပဋ္ဌာန်းရောပွဲတွေသူစိတ်စိတ်သာနာထောင်ဘာမှညာမှမသိသည့်ကုသိုလ်တော့ရတာပဲအတ္တကိစ္စတိတ်ခွေတွေဖွင့်သူစိတ်စိတ်နာထောင်အတိတ်ခွေကတော့ဟောတဲ့တရားတွေတော့နားလည်ပါတယ်နားလည်မှတ်မိမှတ်မိမှတ်မိတဲ့အတိုင်းကျင့်ဆိုတော့ပို့အကျိုးများတာပေါ့အခုတရားနာထောင်နေုံကလေးနဲ့နားထောင်နေတဲ့အချိန်တခြားလောဘဒေါသဆိုတဲ့အကုသိုလ်တွေထိုက်တင်တော့ကင်းနေတယ်အဲကင်းနေတဲ့ဒီကုသိုလ်နားထောင်တဲ့စိတ်ကမင်းသမီးဆိုတဲ့အထက်တန်းဘဝအကျိုးပေးတာပဲကျမကလေးအပင်စင်းဝင်ကနေပြီးတော့မင်းသမီးအထက်တန်းလွားဘဝအဲ့ဒါသာသနာနဲ့ကြုံလို့ဒီကျမကလေးဟာတရားနားထောင်တဲ့ကုသိုလ်ရပြီသေးတဲ့အခါလူအထက်တန်းလွားမင်းသမီးဖြစ်ရတာအဲ့ဒီကျမကလေးဘဝမရောက်ခင်ပဲမလေးလူအမျိုးသမီးတဲ့လူလူဒီလူကလည်းကောက်ကံမြတ်စွာဘုရားလက်ထက်ပဲကောက်ကံမြတ်စွာဘုရားသာသနာဆုံးကနေတဲ့အချိန်ဘုရားဘူးလည်းမသွာတရားနာလည်းမသွာတရားလည်းမကျင့်ဘာဘာတိလာရှင်ဘာတိလာဆိုတာလည်းဖေးချိန်တာအဲလူလူဘာကုသိုလ်မှမလုပ်ဘူးဘာကုသိုလ်မှမလုပ်တော့စိတ်မှအကုသိုလ်ဝင်တာပေါ့ကုသိုလ်လုံးမှစိတ်မှအကုသိုလ်ကင်းတာဘာကုသိုလ်လုံးလုံးကိုယ်တော်နဲ့နဲ့လုံးနဲ့နဲ့အာဟုတော်กินတယ်။ညံ့ညံ့လုံးညံ့ညံ့အာဟုတော်กินတယ်။နဲ့နဲ့လုံးဆိုတော့ဒါနကုသိုလ်သီလကုသို
အဲနည်းနည်းလို့နည်းနည်းအကုသိုလ်ကင်းတာပဲသမထအကုသိုလ်ဩတော်တော်ကြီးအကုသိုလ်ကင်းသွားပြီအခုလောဝိပဿနာဆိုတော့အကြီးအကျယ်အကုသိုလ်တွေကင်းတာပေါ့အခုတော့ဒီလူအမျိုးသမီးကသာသနာနဲ့ကျုံမာယကနဲ့နေစဉ်နေစဉ်အဝင်းအထွက်မြို့ရဲရွာရဲမှာဆောင်းကန်းတဲ့ကိုတော်အရှင်မြတ်တွေမြင်ရပါယကနဲ့ကိုတော်ဓမ္မနဲ့တွေ့ကြုံတော့တောင်းမှလမ်းပေတိတ်လက်အုပ်ချီအယောသိပိအလေးပြတဲ့ကုသိုလ်ကမယူခဲ့ခေချင်းငန်းမြို့ဆုံးအောင်ဖရာကုံတရားကုံတန်ခါကုံအာယုံပြုတ်ပြီးတော့ကရှေခေါ်တဲ့ဝန္ဒနာကုသိုလ်လည်းမရခဲ့အဲဒါကြောင့်ဒီလူအမျိုးသမီးသေးတော့အပင်စင်းဝင်ကျက်မာကလေးဖြစ်တာတဲ့အဲသုံးမနာအမတ်ကတော်ဟာအဲဒီဘဝအစဉ်นี่အကုန်လုံးမြင်းတယ်မြင်းတော့ကြောက်တာဗောကျက်ဘဝတုန်းကဘယ်လိုသက်ခံဆင်းရဲခဲ့ရလဲဝဲဘဝတုန်းကဘယ်နဲ့ဒုက္ခတွေ့တဲ့အဲလူဘဝဒီမှာလဲတတိသမီးမင်းသမီးဘဝတုန်းကဘယ်လိုဒါဒီအကုန်လုံးပြန်ပြီးမြင်းတော့နောက်တစ်ခါထပ်ပြီးဖြစ်ရမှာကြောက်လာတယ်ဒါတန်တရားကိုကြောက်တယ်ခေါ်တယ်တန်တရားအပြစ်ကိုမြင်းသွားတာအဲဒီတော့သူခင်မွန်းအမကြီးမှာခွင့်တောင်းပြီးဘိက္ခုနီကျောင်းဝင်သင်ကန်းဝတ်တယ်ဘိက္ခုနီကျောင်းဝင်သင်ကန်းဝတ်ပြီးတော့တိဋ္ဌမဟာဝိဟာရကျောင်းတက်ကြီးသွားမဟာသတိပဋ္ဌာန်သုတ်တရားတော်ကိုနားတယ်အခုလိုင်းမာစီဝိပဿနာအလုပ်ပြီးတရားတော်နားထောင်ရတယ်လို့ပဲသုမနာဆိုတဲ့ဘိက္ခုနီထေရီမယ်ကလေးဟာတိဋ္ဌာမဟာဝိဟာရအကြောင်းတိုက်သွားဝိပဿနာအလုပ်ပြီးမဟာသတိပဋ္ဌာန်သုတ်တရားတော်နားထောင်နားယူပြီးတော့ထိုင်တလက်လမ်းလျှောက်တလက်မနမယံချမပြာရှုမှမြဲရမည်လှုပ်ရှားမှုရာလူမမာတူစွာကျင့်ရမည်စီကံချက်နဲ့အညီရှုမှအားထုတ်တယ်အဲဒီရှုမှအားထုတ်တဲ့နေရာမှာသရဏဝိဇ္ဇာဆိုတာပေါ်လာတော့တာပဲသရဏပါဏပကံဝဝိဇ္ဇံတုံ့သမံသမံဗုရိတဝနာပကေယုံပုံစီတုံအမတံရတံပါရပကံချီတောင်းဝန်းနဲ့တူသောသရဏံသရဏတရားမျိုးကို၎င်းတုံ့တမန်နှုတ်သိနေတူသောဝိဇ္ဇံဝိဇ္ဇာတရားမျိုးကို၎င်းတမန်မပေါ်မသာညီညွတ်စွာပုရိတဝနာပြည်စုံစေခြင်းကြောင့်အမတံရတံအမြိုက်အရသာကိုဘုံစီတုံသုံးဆောင်ခြင်းဟာပကေယုံတန်တရားသခန်းမှပြန်မြန်ထွက်သွားကုန်ရသတည်းသုမနာထေရီတရားအားထုတ်နေပြီအဲတရားအားထုတ်တဲ့နေရာမှာသရဏဆိုတာဘာလဲဝိဇ္ဇာဆိုတာဘယ်လိုလဲဩသရဏဆိုတာ35မျိုးဝိဇ္ဇာဆိုတာ3ပါ10ပါဝိဇ္ဇာ3ပါ10ပါမှာသမထအနေကဝိဇ္ဇာကဒိဗ္ဗစက္ခုဝိဇ္ဇာဒိဗ္ဗသောတာဝိဇ္ဇာအာသမထအနေကစေတောပရိယဝိဇ္ဇာဣတိဝိရာဝိဇ္ဇာပောဝေနိဝါသနှုတ်တိဝိဇ္ဇာအဲဒီအသိဉာဏ်ဝိဇ္ဇာ၅မျိုးသမထအနေကဒါသမထအာထုတ်ရဲ့ပုဂ္ဂိုလ်ဒီမှာရတာအခုတို့ယောဂီဒီမှာသမထအာမထုတ်ဘူးသုဒ္ဓဝိပါဒနာဉာဏ်ဤကယုံနံကစရှုမှတ်တယ်ဆိုတော့အဲဒီသမထဆိုင်ရာအသိဉာဏ်ဝိဇ္ဇာ၅မျိုးမလိုအပ်ဘူးဝိဇ္ဇာ6မျိုးအနာကရန္တဝိဇ္ဇာဖြင့်ဝိဇ္ဇာ5မျိုး6မျိုးအဲ့ဒါမလိုအပ်ဘူးဘာဝိဇ္ဇာလိုအပ်တယ်လေဉာဏတတနာဝိဇ္ဇာအာတဝက္ခယဝိဇ္ဇာဉာဏတနာဝိဇ္ဇာဆိုတာနာမရူပပရိဒရဉာဏ်ကစပြီးတော့ကအနုရောမဉာဏ်တိဒီဝိပဿနာဉာဏ်တွေကိုဉာဏတတနာဝိဇ္ဇာလို့ခေါ်တယ်ဘောနမတိမေသကရာဂမိမေအနာဂမိမေအရတမေမေလေးပါးကိုအာသဝကယဝိဇ္ဇာလို့ခေါ်တယ်။အဲ့ဒီညာဏတန္တနာဝိဇ္ဇာအာသဝကယဝိဇ္ဇာဒီဝိဇ္ဇာ2မျိုးကိုလိုတဲ့အတွက်သရဏ13မျိုးနဲ့ပြည့်စုံစေရမယ်။အဝိဇ္ဇာ10မျိုးလုံးလိုလို့ရှိရင်တော့သရဏ15ပါးလုံးပြည့်စုံအောင်လုပ်ရမယ်။
အဲ့တော့အရေးကြီးတာကညာနာတဏဝိဇ္ဇာအာသဝိကယဝိဇ္ဇာနှစ်မျိုးနဲ့ပြည့်စုံရင်အပေလေးဘက်ကလုံးဝလွတ်မြောက်တယ်။ဘောသမဏဆိုင်ရာဝိဇ္ဇာမရှိရှိမပြည့်ပြည့်မရရ။အဲ့ဒီညာနာတဏဝိဇ္ဇာအာသဝိကယဝိဇ္ဇာနှစ်မျိုးပဲအရေးတကြီးရအောင်ယူရမယ်။အဲ့ဒါကြောင့်ဖြန့်နှံ့ကနှစ်မျိုးပြည့်စုံရေးအတွက်သုဒ္ဓဝိပဒနာယာနိကမဟာသရိပ္ပံအထုံနေဖြင့်သရဏ13မျိုးပြည့်စုံအောင်လုပ်ရမယ်။အဲဒီသရဏ13မျိုးကတိအိမ်ဘောဇာတသံဗျာမတ်ပါသရဏ15တိ။တိတိလဒီသရဏတို့ယောဂီမှာရှိပြီ။အိန္ဒိယတံဝရမျက်စီကိုစောင့်ရမယ်တဲ့မျက်စီအိန္ဒိယမျက်စိ껙သူပုံစံယူနေဦးကြည်ရမည်ဟောဒီဒီမကြည့်နဲ့ဘောတံပြီရောယထာနာအိန္ဒြေဆောင်စည်းဖို့ရန်အတွက်နာတိုင်ပင်သူပုံစံယူနေဦးကြည်ရမည်ဘာတန်လဲဘာတန်လဲခယုဆိုင်နာတော်မင်းနဲ့ယောဂီရဲ့အလုကရှုမှတ်မှုအလုံးအဲဒီရှုမှတ်မှုအလုံးစောင့်ကြပြီးလုပ်နေရင်အိန္ဒြေတံဝရဆိုတဲ့သရဏပြည့်စုံပါလေဘောကဘောဇနီမတ္တိညူအချုပ်ကလက်ရမကြံအောင်စားရမယ်ဘောဇနီမတ္တိညူလက်ရမကြံအောင်စားအကျဲချက်လိုက်တော့လက်ခံတဲ့အပိုင်းကယစ္စည်းအင်အားနည်းရင်နည်းနည်းပဲလက်ခံယစ္စည်းများတယ်အလူရှင်ရဲ့ဆန္ဒကနည်းနည်းပဲလှူလို့တယ်လို့ရိပ်မိရင်နည်းနည်းပဲလက်ခံအာဒရာတရားလှူလို့တဲ့အားလဲကောင်းပစ္စည်းအားလဲကောင်းဆိုမိမိတဝန်းစာတခါဝလုံလောက်ယုံလက်ခံတာလက်ခံတဲ့အပိုင်းကအဲပုံစွဲတဲ့အပိုင်းကြတော့သတ္တရောပင်စာအာလောပိဥဒကံအဘုဒ္ဓဝဥဒကံပိဝေအလံဘာသူဝိဟာရယဘိတတသဘိက္ခုနောလေးလုံးငါးလုံးသာလျှော့ချံစားလေလေးလုံးငါးလုံးသာလျှော့ချံစားလိုက်တော့ရေတောက်တိတိတိုင်တိုင်ကလေးဝါသွားတယ်အဲအိတ်ချင်မှုငိုက်ထားတော့ဆိုတာလေကင်းစင်တယ်ထိနာမိတာလေကင်းစင်တယ်အစမ်းလွန်ပြီးဖြစ်လက်တာယောဂဝေဒနာအသစ်တွေကလေးကာကွယ်ပြီးသားအဲဒါကြောင့်မလို့မြတ်စွာဘုရားကလေးလုံးငါးလုံးသာလျှော့ချံစားရေတောက်မြရတယ်ဝရတယ်အဲခုခေအချိုးဘွဲတွေပါလေရှိနေရင်အချိုးဘွဲအတွက်လျှော့ချံစားရမှာပေါ့အဲ့ဒါဘောဓနိမတ်တင်ညူအဲ့ဒါအပြင်ဆင်းခြင်းပြီးစားရတဲ့ပတိနေခာယောနိသောပိဏဗာဏံပတိသေးဝမိနေဝတဝယစသည်ခွန်အဘလတန်ဆွမ်းအောင်လအောင်အသားအေးပြေဖြိုးအောင်စတဲ့ရည်ရွယ်ချက်နဲ့မစားပါဆာလမှုစားတဲ့ယောဂဝေဒနာအဟောင်းနေပြောက်ွယ်ပြီဘိုင်အောင်ချင်းလေးနာချင်းအစလွန်လို့ရှိရင်ဘိုင်အောင်လေးနာတွေဖြစ်တယ်အစလွန်ဘိုင်အောင်လေးနာချင်းစတဲ့ယောဂအတိတ်တွေမဖြစ်ပဲမြတ်တာနိုင်ပြီးတော့မေဃဗြဟ္မစရိယသာသနာအလုံးအာထုံနိုင်ချင်းအကျိုးငါအာထုံနိုင်အောင်သုံးဆောင်ပါရဲ့ဒီလိုဆင်းခြင်းပြီးသားရတယ်အဲ့ဒီတဲ့အဆင့်မြင့်တဲ့ဆင်ရှင်ကြီးကတော့အတိတ်တွေပြီတွေခိုက်တွေတိုက်တွေသာသနာကာရီရှုမှတ်ပြီးတော့ကစာအဲ့ဒါဘောဓိမတ်တင်ညူအကျင့်သရဏပဲအဲ့တော့ဇာကရိယနယောကအကျင့်သရဏဆိုတာဒီဝတ္တနေရွက်ကနေဝတ္တနိတာစေကမေနာနိတိဇာယထိုင်တယ်ရှုမှတ်အထုလန်းလျှောက်တယ်ရှုမှတ်အထုမိမိနေတဲ့အဆောင်နဲ့ဆွန်းစားကြောင်အသွားအပြန်ဓမ္မယုံအသွားအပြန်အိမ်သားရေချိုးတဲ့နေရာအသွားအပြန်အဝင်အပါအဲဆွန်းကန်တဲ့ပုဂ္ဂိုလ်တွေဆိုရင်ဆွန်းကန်အသွားအပြန်အဝင်အပါလမ်းလျှောက်တယ်လေပြီးကြလမ်းလျှောက်တာလည်းရှိသေးတာကိုအဲကိစ္စတစ်ခုနဲ့သွားရင်လမ်းလျှောက်တာလည်းပါတယ်အဲထိုင်တယ်လေကစားတုံးရေချိုးတုံးအိမ်သားတဲ့တုံးထိုင်တာအဝင်အပါထိုင်တယ်အဲလမ်းလျှောက်တဲ့ထိုင်တယ်နေတော့ကနေမယ်ဒီနေ့ညပထမပိုင်းနဲ့ဒုံနီးတကောင်ညနောက်ဆုံးပိုင်းနဲ့ဒုံနီးတကောင်ထိုင်တယ်လေလမ်းလျှောက်တယ်လေရှုမှတ်အားထုတ်အဲ့ညအလယ်ပိုင်းကျတော့တုံးလုံးလဲအမှတ်မပြည့်အိညာဝင်တုံးလုံးလဲမိတဲ့အဒီအမှတ်ကဆက်စီရမယ်တုံးလုံးလဲပြန်တော့ဖောင်းတယ်ပိန်တယ်စသည်မ
မူလကမ္မထံခြေတိုင်းခါပြီးတော့ပေါ်တဲ့အာယုံမှနောက်ဆုံးအိတ်ပြောခြင်းတဲ့စိတ်ပေါ်လာတော့အိတ်ရှင်နဲ့အိတ်ရှင်နဲ့မှတ်မနိုင်တော့ပြောနိုးလာပြန်တော့သာဂရိတိသံသနာကာရီနိုးတဲ့စိတ်အဲ့ဒီလိုလုံနိုင်ရင်သာဂရိယာနုယောဂါဆိုတဲ့အကျင့်သရဏပြည့်စုံပြီတဲ့ဒါသာသာဟုယောဂီတွေတော့မစွမ်းပါဘူးသူမှမို့အရှင်ဟုရလာလို့ရှိရင်တချို့ယောဂီတွေမြတ်စွာဘုရားပေးထားတဲ့၄နာရီ၃လုံးလှဲချိန်တောင်မလဲဘူးတိုင်းမာစီမှာရှိခဲ့ဘူးတဲ့အဲဒီယောဂီတူဟာထိုင်မှတ်တယ်လမ်းလျှောက်မှတ်တယ်မတ်တရမှတ်တယ်နေရောညာရောလုံးဝတုံးလုံးမလဲဘူး6ရက်6ရက်လုံးဝတုံးလုံးမလဲဘူးအင်းရင်ပြတဲ့လက္ခဏာမပေါ်ဘူးသူမျက်နာကလေးဟာကြီးလို့မဇာကရိယာနေရောကအကျင့်သရဏတွေပြည်မီနေလိုက်တာအဲဒီလိုရှင်နေမျိုးရောလေ့ကျင့်ရတယ်အဲ့ဒီလောက်လုံးဝတုံးလုံးမလဲတဲ့အခြေအနေမရောက်တော့မှ၄နာရီအိတ်ချင်းတုံးလုံးလဲခြင်းလို့မြတ်စွာဘုရားသတ်မှတ်ထားတဲ့စံချိန်ကြည့်တော့တပြည့်ပြည့်လေ့ကျင့်ယူရင်ရတယ်ဩဒနာတင်ညာမရဏိကရိတေဝသတ်မှတ်ခြင်းကြာရင်ထမယ်လို့စိတ်ကိုဒီလိုဆုံးဖြတ်ထားရတယ်အိယာဝင်ကလေးကတည်းအဲဆုံးဖြတ်ချက်ကြားပြီးတော့မှတ်ရှင်နာနိုးတာပါပဲအဲ့ဒါဇာကရိယနေရောကအကျင့်သရဏသီလရဲ့ဣန္ဒြိယသံဝရရဲ့ဘောဓရီမတ်တေညူဇာကရိယနုယောဂအကျင့်သရဏ၄မျိုးတဒါသီလသုတ္တသာကပညာဟိရိဩတ္တပါတဒါတတိဟိရိဩတ္တပါဘောဓိသာဝိရိယပညာတဒါဆိုတာယုံကြည်တာဘုရားတရားသံဃာယုံကြည်ကြည်ညိုတာမဟာသရိပဒံဝိပဿနာအကျင့်နိလံမေတ္တိမပฏิပဒာအလုတ်ကိုယုံကြည်တာအဲ့ဒီတရားဒါအကျင့်သရဏတခုအခုယောဂီတွေကတော့ဒီတရားဆိုရဲ့ယုံကြည်မှုကြည်ညိုမှုအကျင့်သရဏနဲ့ပြည့်စုံလို့လိုင်မာစီရောက်လာတယ်လို့သုံးပြနိုင်ပါတယ်အဲ့တချို့ကတော့သူများရောင်းလို့ရောရောင်းပြီးတော့သူများလိုင်မာစီလိုင်မာစီပြောများတာနဲ့ငါလည်းသွားလိုက်ဥမှာပါဆိုရောက်လာရောက်လာတော့ဒီကတင်ပြတဲ့အချိန်မလုတ်ချင်ဘူးအဲ့မလုတ်ချင်အေးချမ်းချမ်းပြန်သွားတာမဟုတ်ဘူးโอเน่နိုင်ดีเนี่ยရှင်းပြီးတော့ကဘလုတ်ဘလုတ်ดิပြောပြီးပြန်သွားတာရှိသေးတယ်အဲ့ဒါတကယ်တရားဆိုတဲ့အကျင့်သရဏမပြည့်စုံတာဒီတရားအကျင့်သရဏနေမှာမပြည့်စုံရင်သောတာကပြောတဲ့သီလတော့ဣန္ဒြိယသံဝရတော့ဘောဓရီမတ်တညူဇာကရိယနိယောကဒီသရဏတွေသွားရောဘောဘယ်တော့မှမပြည့်စုံဘူးတရားပြီးတော့တတိထောက်တော်ရဖြစ်ခိုင်ခင်းရှားတဲ့ယုတ်တရားနန္တရားတွေကိုမလွတ်တမ်းရှုမှတ်တဲ့တတိတဒါတတိဟိရိဩတ္တပါဟိရိဆိုတာအမြဲတမ်းတရားကိုကောက်တော့မမှန်တဲ့အလုပ်မမှန်တဲ့အပြောပြောရလို့ ਆ မှာရှက်တာဒါဟိရိခေါ်တဲ့ဒီယောဂီနေမှာမမှန်တဲ့အလုပ်ဆိုတာအလကမမှတ်ဖဲနေတာမမှန်တဲ့အလုပ်ပဲအဲမမှတ်ဖဲနေတာမမှန်တဲ့အလုပ်ဆိုတော့ဟောအမြဲတမ်းမှတ်နေမှာမှန်တဲ့အလုပ်ဟောအမှတ်လို့ရင်မမှန်တဲ့အလုပ်ပဲအဲ့ဒါအမှတ်လို့မှကိုတွေးပြီးတော့ကရှက်တာဒါသရဏပဲဩတ္တပါဆိုတာမကောင်းတဲ့အပြောအလုပ်တွေကိုပြောရလို့ရမှာကြောက်တာဒါဩတ္တပါယောဂီဟာစကားမပြောရဘူးတဲ့ဆုံးအားတော့သူပုံစံယုံနေလူကျင့်ရမည်ဆိုမနမယချမ်းမမြရှုမမြရမည်အဆက်မမြတရဇာမှတ်နေရမယ်အဲဒါဒီကျွလွန်ပြီဆိုရင်ဒါဩတ္တပအကြောက်မရှိဘူးလို့ခေါ်တယ်အဲအမတ်လုံးမှာကြောက်နေပြီဆိုတော့ဩတ္တပဆိုသရဏနဲ့ပြည့်စုံတယ်ဒါကြောင့်ဣရိအမတ်လုံးမှာရှိတဲ့သရဏဩတ္တပအမတ်လုံးမှာကြောက်တဲ့သရဏဒါပြည့်စုံရမယ်ဘောဓိသာဆိုတာအသုံးလုံးမကြည်ပါမှမကြဘူးတဲ့ယောဂီဖြစ်နေပါစေ။တိုင်းမာစီရောက်တော့တိတ်ခွေဖွင့်ပြလက်တွေ့သင်ပြီးဆိုအဲဒီမှာဘောဓိသာဆိုသရဏပြည့်စုံသွားရော။ဝိရိယသရဏတခုအဲဒီဝိရိယဟာသရဏထဲမှာလဲပါတယ်။ပါရမီစကားနဲ့ပြောရင်ဝိရိယပါရမီပါရမီစင်ဝင်သရဏစင်ဝင်ဝိရိယကဘယ်လိုဝိရိယလဲအာတာပဝိရိယ
အရင်ပြားလောက်သာကြံကျင်ကြံမေ့စေအကျော်ဒီလောက်သာကြံကျင်ကြံမေ့စေအယိုးဒီလောက်သာကြံကျင်ကြံမေ့စေအသားသွေးတွေခမ်းကြောက်အကုန်လုံးပျောက်ခင်ပျောက်သွားပါစေမေတ္တယဘုံတရားနိဗ္ဗာန်တရားမရသမျှအမှတ်ကိုရမနေဘူးအမှတ်ကိုရမထားဘူးနားမနေဘူးလို့အဲဒီလိုအင်္ဂါ၄ပါးရှိတဲ့ဝိရိယအဲဒါသရဏတစ်ခုပဲပညာဆိုတာကတော့အိမ်တုံးကတည်းပေါ့လိုင်းမာစီသွားပြီးတော့ဆက်ခွန်ဒီစကံဝင်ရင်အကျိုးများမများများတယ်ဒါဖြင့်ဘယ်ချင်းဝင်မှမယ်သူတို့ရဲ့ဘယ်လိုသတ်မှတ်ထားပါလိမ့်အဲသတ်မှတ်တဲ့ရိတ်တွေစုံစမ်းပြီးတော့အဲသူတို့သတ်မှတ်တဲ့ရိတ်သွားဝင်မယ်ဒါဝင်နေတဲ့အချိန်စဉ်းစားဆုံးဖြတ်တာအကျိုးရှိမရှိစဉ်းစားတာကတတ်ထကသံပါစင်တဲ့တော့တဲ့အချိန်ဆုံးဖြတ်တာကသဗ္ဗာယတံပစင်အဲဒါတံပစင်ဆိုတာပညာကိုခေါ်တာအဲဒါသရဏရီအာလုံပေါင်းလိုက်တော့တတ္တတတိဟိရိဩနာမဘာဝတိသဝိရိယပညာသရဏ9မျိုးသီလရဲ့ဣန္ဒြိယသံဝရရဲ့ဘောဓိမတ်တိညူဇာကရိယနိယောက4မျိုးထည့်လိုက်တော့သရဏ10တပါးအဲဒါခြိတော့အဲ့ဒီခြိတော့ကောင်းမှအဲ့ဒီခြိတော့ပန်းမှမြောင်မင်းနဲ့နိဗ္ဗာန်ကိုရောက်တာတဲ့။ဟာအခုသုမနာသီရိဟာဒီခြေတော့ခေါ်တဲ့သရဏတွေနဲ့ပြည့်စုံအောင်လုပ်တာသူ။သရဏ10နဲ့တပါ။အဲသမထအလုပ်ဒီအားထုတ်ရင်တော့ပထမဇန်ဒုတိယဇန်တတိယဇန်သရုတ်ဓဇန်ဆိုတဲ့အပ္ပနာသမာဓိ။အဲဒီ4မျိုးရရင်သရဏ15ပါ့။အခုတို့ယောဂီတွေသရဏ15ပါမလို့ဘူး။သရဏ10ပါးပဲပြည့်စုံအောင်လုပ်သရဏ10ပါးပြည့်စုံအောင်လုပ်ရင်ဘာဝိဇ္ဇာဖြစ်မလဲညာဏတတ္တနာဝိဇ္ဇာညာဏတတ္တနာဝိဇ္ဇာဆိုတာဝိပဿနာဉာဏ်တွေကိုခေါ်တယ်လို့ပြောခဲ့ပြီနာမရူပပရိစ္ဆေဒဉာဏ်ဟောင်းနေပိနေရှုမှန်နေတဲ့ယောဂီဟောင်းနေလို့မှတ်လိုက်တဲ့အခါဝမ်းမိုက်အပြင်ပဲရွေးပြီးတုတ်သွားတာကိုသိတယ်ပင်နေလို့မှတ်လိုက်တဲ့အခါအတွင်းပဲရွေးလှုပ်တာကိုသိတယ်အဲလိုသိတော့လှုပ်တဲ့သဘောပဲရှိတယ်မာသူလူယောက်ျားမိန်းမအသက်လိုက်ပြအတ္တဆိုတာမမှန်ဘူးမရှိဘူးလို့ပိုင်ပိုင်နိုင်နိုင်လှုပ်ရွေးမှုဆိုတဲ့ရုပ်ကိုပိုင်းခြားပြီးတော့အောင်းနေပင်နေမှန်ရင်မှန်ရင်နဲ့သိလာတယ်အဲ့ဒီအတိဟာရူပပရိသေရဉာဏ်ဉာဏတတနာဝိဇ္ဇာရူပပရိသေရဉာဏ်ဉာဏတတနာဝိဇ္ဇာအဲ့ဒါကိုတဏိအမိတလိုက်တော့ပဋိဝေဒသာသနာနောက်တစ်မျိုးအမိပေးလိုက်တော့ပုပ္ပဘာကမေဃသစ္စာဟောရူပပရိသေရဉာဏ်ကိုပုပ္ပဘာမေဃသစ္စာလို့ခေါ်တဲ့ရူပပရိသေရဉာဏ်ပုပ္ပဘာကမေဃသစ္စာအောင်နေပိနေလို့ခေါ်ရတယ်လှုပ်ရင်းမှုကိုသိပြီးတော့အသက်လိုက်ပြအတ္တမရှိလို့ဆုံးပြလိုက်တာနဲ့အောင်နေပိနေလို့ခေါ်ရတယ်လှုပ်ရင်းမှုဟာအသက်လိုက်ပြအတ္တလို့ယူဆွဲနေတဲ့တာယာနေတဲ့ဒိဋ္ဌိလောဘအာရမဏအနုတ္တယသမုဒ္ဒယသစ္စာချုပ်အဲ့ဒါတရင်ကနိရောဓသစ္စာလို့ခေါ်တယ်ဟောဖောင်းနေလို့တစ်ချိန်မှသစ္စာ၄ပါးမန္တရိပဒံဝိပဒနာတရားအလုံးအာမထုတ်ခင်တုံးကဆိုရင်ငိုအရှိဒုက္ခသစ္စာသမုဒိယသစ္စာနှစ်မျိုးပဲ။အာအခုပုပ္ပဘာမေကသစ္စာနဲ့တဏိငါအနိရောဓသစ္စာနှစ်မျိုးပိုင်လာတော့ဘဝပြည့်စုံလာပြီ။ပြည့်စုံစားပြုလာပြီအကုန်လုံးကြီးတော့မပြည့်စုံသေးဘူး။အဲဒီလိုဆက်ပြီးတော့မှန်ရင်မှန်ရင်နဲ့ကျွတ်မှမို့အချိန်အဟုန်တစ်ဆင့်တည်းရင့်ကျက်လာပြန်တဲ့အခါအခုညာပြောတဲ့သရဏတွေနဲ့ပြည့်စုံတာကိုဘိုဟိုဒီဒီလည်းမကြည့်ဘူးဘာသာဘာသာနည်းလည်းဘီဥဆိုင်နားမထောင်ဘူးအဲဇာကရိယာနုယောကနဲ့ပြည့်မိအောင်ထိုင်ချင်းထိုင်တယ်လမ်းလျှောက်တယ်လမ်းလျှောက်တယ်အိတ်ချင်းအိတ်တယ်အိတ်ပြောရင်လည်းစိတ်အထိမှတ်တယ်နိုးလာတဲ့အခါနိုးတဲ့စီကစားမှတ်တယ်ထချင်းထတယ်အဲအဆက်မပြတ်ဒလဇအနတ်စီတာချော့တာလုံကြီးအိမ်ကြီးသင်္ကန်းပြင်ဝတ်ထားဇွန်ပကံကိုင်နာယူတာပဇတိယူလာရာဟာရာခွန်လာ
သုံးပြန်ထားတာလက်ပြန်ချတာဝါတာမြို့တာအကုန်ကျင်ကြီးကျင်ငယ်စွန့်တာဘာမှမကြအောင်တကားဖွင့်တာပိတ်တာရေချိုးတာဘာမှမကြအောင်အဆက်မပြတ်တရဇမှန်နေတာအဲ့ဒါသာဂရိယာနုယောဂအကျင့်သရဏပဲဝိရိယဆိုတဲ့အကျင့်သရဏတတိဆိုတဲ့အကျင့်သရဏပြည့်စုံနေတာအဲ့ဒီလိုသရဏအနေနဲ့ပြည့်စုံလို့အခုရင်ကပြောခဲ့တယ်အသိဉာဏ်ဆိုတဲ့ဉာဏတဏဝိဇ္ဇာပေါ်လာတာဒီဉာဏတဏဝိဇ္ဇာအသိဉာဏ်ဆိုတာစိတ်ထဲမှာပေါ်လာတာမှန်ရင်မှန်ရင်ယောဂီရဲ့စိတ်ထဲမှာပေါ်လာတာအဲ့ဆက်မှအရှင်ဟောရလာတော့အောင်းနာရှိလို့မှတ်ရတယ်အောင်းနာမရှိရင်မမှတ်ရဘူးပိညာပေါ်လာလို့မှတ်နေရတယ်ပိညာမပေါ်ရင်မမှတ်ရဘူးအောင်းနာကအကြောင်းမှတ်ရတာကအကျိုးပိနာကအကြောင်းမှတ်ရတာကအကျိုးအကြောင်းနဲ့အကျိုးသိကိုွေးတယ်ကကိုွေးတယ်ကိုွေးတယ်လို့မှတ်တော့ဩကိုွေးရရှိလို့မှတ်ရတယ်ကိုွေးတာကအကြောင်းမှတ်ရတာကအကျိုးဩဒီတဲ့တတိညာရင့်လာတော့အာကိုွေးတယ်ဆိုတာကိုွေးရင်လုံးမှာမဟုတ်ပဲသူ့ဟာသူကိုွေးတာမှာမဟုတ်ပဲကိုွေးခြင်းစိတ်ရှိလို့ကိုွေးတာကိုွေးခြင်းစိတ်ကလေးပေါ်မှာကိုွေးတာပဲဟောကိုွေးခြင်းစိတ်ဆိုတာအကြောင်းကိုွေးတာကအကျိုးအကြောင်းအကျိုးကိုသိတာအဲ့ဒါပရိစ္ဆာသမုပ္ပါခေါ်တဲ့ပရိသတ်မဟုတ်ပါတိပြီအဲ့ဒီနေရာမှာဖန်ဆင်းရှင်ဆိုတာပြောက်ပြီသောတော့ကအတ္တဆိုတာပြောက်တယ်အခုဖန်ဆင်းရှင်ပြောက်တယ်ဘုရားတခင်ဖန်ဆင်းနေဆိုတာမဟုတ်ဘူးလောကဖန်ဆင်းရှင်ရှိတယ်ဆိုတာမဟုတ်အကြောင်းကြောင့်ဖြစ်နေတဲ့အကျိုးတရားတွေအဲ့ဒီမှန်ရင်မှန်ရင်ကံစီကိုလှမ်းပြီးတော့မျောမိပြန်ပြီဩကံဆိုတဲ့အကြောင်းတရားရှိလို့ဘဝအသည့်ဖြစ်ဆိုတဲ့အကျိုးတရားရတာပဲအကြောင်းအကျိုးကြီးတယ်ပဲလို့သုံးပြနိုင်တဲ့အတိညာအဲ့ဒါညာဏတဏဝိဇ္ဇာပဲညာအမြင်တက်လိုက်တော့ပိစီယပရိက္ခညာတဲ့နာမရူပပိစီယညာပိစီယပရိက္ခညာအော်ပိစီယပရိက္ခညာဆိုတဲ့ညာဏတဏဝိဇ္ဇာပုပ္ပဘာကမေဃသစ္စာတိုးလာပြန်ပြီအဲ့ဒီပုပ္ပဘာကမေဃသစ္စာကြောင့်အကြောင်းနဲ့အကျိုးပဲရှိတယ်လို့အရှိအမှန်ကိုပြောင်းပြန်ပန်ဆင်းရှင်အသက်လိမ့်ပြအတ္တအနေနဲ့သိထားတဲ့နားလည်ထားတဲ့ဒိဋ္ဌိကိင္ခာဝိသိကိစ္ဆာလောဘမောဟဆိုရဲကိလေသာအနုတယသမုဒယအသစ္စာငြိမ့်သွားပြန်ပြီအဲဒီမှာတရိန်ကနိရောဓသစ္စာတဆင့်ပေါ်လာတဲ့ပုဗ္ဗဘာမေကသစ္စာအဲဒီလိုနဲ့တရိန်ကနိရောဓသစ္စာမျက်မှောက်ပြုပြီးတော့ပုဗ္ဗဘာကမေဃသစ္စာဆိုရက်ဉာဏတန္တရာဝိဇ္ဇာတွေဘယ်အထိလဲအနုလောမဉာဏ်ဆိုတဲ့အထိဉာဏတန္တရာဝိဇ္ဇာတွေဖြစ်ပေါ်လာတာပဲအနုလောမဉာဏ်ရဲ့အရှင်းနာကသင်္ခါရုပ္ပခဉာဏ်သင်္ခါရုပ္ပခဉာဏ်ဆိုတဲ့ဉာဏတန္တရာဝိဇ္ဇာဖြစ်ပေါ်လာရင်အမေယဟန္တာနဲ့တောင်းဂုံရီတူတယ်လို့ရှင်းကျုဂုံပြုထားတယ်အဲ့ဒီသင်္ခါရုပ္ပခဉာဏ်ကိုသင်္ခါရုပ္ပကဉာဏ်ပိုင်တဲ့ယောဂီသင်္ခါရုပ္ပကဉာဏ်ဆိုတဲ့ဉာဏတတနာဝိဇ္ဇာဖြစ်ပေါ်လာတဲ့ယောဂီဟာယဟန္တာနဲ့တူတဲ့ယဟန္တာဆိုတာဘယ်လိုအသောလောကရနဲ့ကြုံကြုံမတုံလို့ဘူးအကောင်းလောကရနဲ့တွေ့တွေ့ရောမှုရပြီးတော့လည်းမတုံလို့ဘူးအသောလောကရနဲ့ကြုံဝမ်းနဲ့စိတ်ဓာတ်တွေကြာပြီးတော့တုံလို့တယ်အကောင်းလောကရနဲ့တွေ့ရင်ပျော်မွေ့ဦးမြူပြီးတော့ကတုံလို့တယ်အယံဓာရီဟာအဲ့ဒီလိုအကောင်းဆုံးလောကဓာနှစ်မျိုးလုံးနဲ့တွေ့ဘယ်လိုမှမတုံလောက်ဘူးတည်ငိမ့်နေအဲ့ဒီလိုပဲသင်္ခါရုပ္ပကညာညာနာတန္တရာဝိဇ္ဇာဖြစ်ပေါ်လာတဲ့ယောဂီတည်ငိမ့်နေယုံမှုနဲ့အဲ့ဒီယောဂီတယောက်မှာသူ့သူ့အိမ်သူခင်မောကားတိုက်လို့ဆိုသတင်းဆိုကြီးရောက်လာတဲ့အမှတ်မပြတ်ဘူးညနာအယောင်သွေးမပြောင်းဘူးအကားတိုက်တယ်ဆိုတော့အော်ငါယောက်ျားကားတိုက်ခါရယ်ချီမြကျိုးသလားကောင်းမြကွဲသလားကားလေကောင်းကောင်းလှလာကြီးဘလောက်များပြည့်စည်သွားပါလိမ့်ဒီလိုအတွေ့တွေဆက်ပွားပေါ်လာပြီးတော့ကပုံပန့်ပြည့်ရမှာမပြည့်ဘူးမှန်မြင့်မှန်နေတာပဲမျက်နာကိုအယောင်မပြောင်းဘူးဒါအစိုးလောကရာဟောတယောက်ကတော့လူမှုရေးထူးချွန်စုရတယ်လို့သတင်းရောက်လာတယ်ဒါဝန်းသာဦးမြုပ်ပြီးတော့ကတုံလောက်ရမှာမထိုးပါဘူးသူပုံသာမှန်မြင့်မှန်နေတာပဲအဲ့ဒါကြောင့်လူမှုရေးထူးချွန်စုရတယ်ဆိုတာကအကောင်းလောကရန်လင်ကားတိုက်ခိုင်းရတယ်ဆိုတာကအဆိုးလောကရန်အကောင်းအဆိုးလောကရန်တို့ကြောင့်မတုံလို့ဘူးသင်္ခါရုပ္ပကညာဆိုတဲ့ညာနဲ့တဏှာဝိဇ္ဇာ
အဲ့ဒီသင်္ခါရဘက်ကညာညာတနာဝိဇ္ဇာဆိုဖြစ်ပေါ်ဖို့အသိဉာဏ်ပိုင်ဖို့ဆိုတော်တော်အထောက်အတာသာသနာပြောတဲ့သရဏ12မျိုးဟာပြည့်စုံအောင်တော်တော်လုပ်ယူရတယ်ဒါကြောင့်ဗုဒ္ဓမြတ်စွာဘုရားတရားတော်ဟာကိုယ်တွေ့တာအထောက်ကြီးပါကိုယ်တွေ့အထောက်ကိုယ်တိုင်းသိတဲ့အခါကျတော့မှလက်ခံပါတဲ့မြတ်စွာဘုရားကတော့စိတ်ငြိမ်းချမ်းမှုရတယ်ချက်ချင်းလင်းငယ်ရတယ်ငြိမ်းချမ်းမှုဒါစိတ်စုစည်းအောင်အောင်လို့စိတ်တန်ဒီမာကျော်ခိုင်ခန့်တည်ငြိမ်လာအောင်လို့လေ့ကျင့်တာအဲ့ဒီညာနာတသနာဝိဇ္ဇာသင်္ခါရဝိခဏ်ညာဘာတွေသိနေပြီလဲမြင်တိုင်းကြားတိုင်းဖြစ်ပေါ်ထင်ရှားတဲ့ယုတ်တရားနံတရားတွေရဲ့အနိစ္စလက္ခဏာဒါတွေသိနေတာဒုက္ခလက္ခဏာသိနေတယ်အနတ္တလက္ခဏာသိနေတယ်အခုလည်းပြောတဲ့သုမနာဒေဝီမတွေကဒီလိုနီးနေမာတိပဒံဝိပဿနာလမ်းညွှန်ချက်နဲ့အငြိအကျင့်သရဏ12မျိုးပြည့်စုံအောင်ကြိုးစားပြီးတော့ဉာဏတတနာဝိဇ္ဇာအသိဉာဏ်ဒီစိတ်ထဲမှာပေါ်အောင်ပေါ်ယူတာအထုတ်တာအမေကာရဘက်ကဉာဏတတနာဝိဇ္ဇာပြီးအနုလောမဉာဏ်အနုလောမဉာဏ်ဉာဏတတနာဝိဇ္ဇာကထောအချင်းထင်ရှားတဲ့ယုတ်တရားကိုတော်၎င်းနံတရားကိုတော်၎င်းဝါပွင့်ဝင်လင်းလင်းပြောရင်တို့ရောက်ကြီးအနေနဲ့ဟောင်းတယ်လို့မှတ်လိုက်တဲ့မှတ်ချက်ကလေးဟာအနုလောမဉဏ်ဆိုတဲ့ဉာဏတတရာဝိဇ္ဇာအမြည်ယူပြီးဆိုရင်ဟောင်းတယ်လို့ခေါ်တယ်တုံ့ရွယ်မှုယုတ်တရားရဲ့အနိစ္စကိုတော်၎င်းဒုက္ခကိုတော်၎င်းအနတ္တကိုတော်၎င်းသုံးမျိုးတစ်မျိုးမျိုးကိုသိတယ်အဲ့တစ်မျိုးမျိုးကိုသိပြီးတဲ့နောက်ကောတရဘူဆိုတဲ့ဝိဇာဉာဏ်ဖြစ်ပေါ်လာပြီအဲ့ဒီဟောင်းတယ်ဆိုတဲ့အာယုန်နဲ့မှတ်စိတ်ယုံနံသင်္ခါရနှမျိုးကုံငိမ့်တဲ့အတေကတဓာတ်တမုတ်စေရနိရောဓသစ္စာဆိုတာကြီးကိုသိတဲ့ကောတရဘူဉာဏ်နဲ့အဲ့ဒီကောတရဘူဉာဏ်နောက်မှာအထင်အာတဝခယဝိဇာသောတပတ္တိမေဉာဏ်အာတဝခယဝိဇာပေါ်လာပြီသောဏမတိမဉ္ဇဉ်အာသဝကယဝိဇ္ဇာပေါ်လာတဲ့အချိန်လောဘဒေါသမောဟအကျဉ်းသာကိလေသာတွေပန္တာနာနုတ္တိယကိလေသာတွေနဲ့ဒိဋ္ဌိဝိသိကိစ္စပန္တာနာနုတ္တိယကိလေသာသမုဒိယသစ္စာသမုတ်စေရအနေနဲ့အပြတ်ပယ်လိုက်တော့သမုတ်စေရနိရောဓသစ္စာတဲ့အဲ့ဒီမှာတစ်ဆင့်သစ္စာ၄ပါးလုံးဝမေတ္တုမနာထေရီရဲ့ဘဝပြည့်စုံသွားပြီအဲ့ဒါသောတာပန်တဲ့အဲသောတာပန်ဖြစ်နေတေးကြံကြံအားထုတ်ပြီးနေလိုက်သေးတယ်သူမနာထေရီမယ်လေသောတာပန်ဖြစ်နေအားထုတ်နေနောက်တနေ့တော့အခါကြတော့ကံလမဟာဝိဟာရဆိုတဲ့ကျောင်းတိုက်တရားနာအောင်သွားတယ်တဲ့သောတာပန်ဖြစ်နေတရားနာအောင်သွားတော့အာတိဝိသောပမသုတ်တရားကိုနာရတယ်။အဲအာတိဝိသောပမသုတ်ဆိုတာဘာတဝိတေသောအာဘဝါယောဆိုတဲ့ဓာတ်ကြီးလေးပါးကိုမွေလေးကောင်းနဲ့ဥပမာထားပြီးတတ္တဝါတွေကိုနှိမ့်တဲ့ပုံသယုတ်ပေါ်ထားတဲ့သုတ်တရားပဲ။အဲဒီသုတ်တရားတော်ကြီးကနားထောင်နာယူလိုက်တဲ့အခါကျတော့ပိုးပြီးတန်ဝေးကဖြတ်ဆင်ဖြစ်ပွားလာပြန်တယ်။သောတော်က73ဘဝတောင်မြင်ပြီးတော့ကတန်တရားအပြစ်တွေသုံးတာပြီသူတာမယံဝဇေကလွတ်ထွက်လို့သင်္ကန်းဝပြီဒီမာတိပဒံဝိပဿနာတရားလို့အာထုတ်အာထုတ်လို့သစ္စာ၄ပါးတဆင့်ပြည့်စုံနေပြီအဲဒီမှာအာတိဝိသောပမသုံးနာလိုက်ရတဲ့အခါကျတော့ဟာငါ့မှာဘဝအသည့်ဖြစ်စရာကြီးကြံသေးတယ်ဝါဏမတိမေအာသဝခယဝိဇ္ဇာဉာဏ်ရပြီးတော့ကုန်သွားတဲ့ဘဝတွေကတော်တော်များပါတယ်ငရတ္တိသာပိတ္တာသူကအပေလေးပါဘဝဆင်းရဲတွေကုန်သွားတယ်လူဘဝနဲ့ဘဝမှာခုနှစ်ကြိမ်နဲ့ပိုးပြီးကြည့်ရမယ်လူဘဝနဲ့ဘဝတွေလည်းကုန်သွားပြီနတ်ဒီဘုံဓမ္မမာရိယံဒီသောတာပတ္တိမြတ်အာသဝကယဝိဇ္ဇာဉာဏ်ရတဲ့သောတာပန်ဟာရှစ်ကြိမ်မြောက်ဘဝကိုမယူတော့ဘူးတဲ့ဘဝခုနှစ်ကြိမ်ပဲဖြစ်ရတော့မယ်တဲ့လူဖြစ်ဖြစ်နတ်ဖြစ်ဖြစ်အယောဖြစ်ဖြစ်ခွန်ကြိမ်ပဲလူဝဏ္ဏဘဝခွန်ကြိမ်ပဲဆိုခွန်ကြိမ်နဲ့ပို့ပြီးဖြည့်ရမယ်ဘဝတွေသောဏမတ္တိမဲ့ဆိုရင်အာသဝကယဝိဇ္ဇာဉာဏ်ကအပြတ်ရှင်းပြလိုက်တာဆင်းရဲတွေအများကြီးကုန်သွားတယ်အ
ไถ่ด้วยจีว่าพ้องเน่ลุตะจิ่งหมั่ไล่เดลุอ้ากะอะเพ็ดตั้นหัว6บวาลุบ่งยิรุกะอภิธรรมเทศนาอโลต้งตักปิรุกะต้วยเปียทาเดปิ่งเน่ลุตะจิ่งหมั่ไล่ยินอะเพ็ดตั้นหัว6บวาหอนำแม่ซูยิงเบ่12บวาชินีบีอะกู้หากะสิกกานัยสิกกานัยนายี20หมั่ทาเดဝိပဿနာဘာဝနာကုသိုလ်နည်းတာမှမဟုတ်ပဲအဲ့ဒီဝိပဿနာဘာဝနာကုသိုလ်တစ်ခုတစ်ဘဝတစ်ခုတစ်ဘဝတစ်ခုတစ်ဘဝဖောင်းတယ်လို့တစ်ချိန်မှရင်တောင်6ဘဝရနိုင်တာဆိုအများကြီးဘောဘဝတွေညာနာမဖြစ်သေးလို့ရှိရင်အဲအခုသောဏမတိမဲ့ဆိုအာတောကေယဝိဇာရလိုက်လို့ဟွန်းနှစ်ချိန်နဲ့ပို့ပြီးတော့က7ချိန်မြောက်ဘဝမอยู่ဘူးဆိုတော့အောင်တယ်လို့မှတ်တာက6ဘဝပိန်တယ်လို့မှတ်တာက6ဘဝနှစ်မှတ်ပေါင်း12ဘဝမှာခွန်ချမ်းဆက်နေမှာခွန်နှုတ်တော့9အဲဒီ9ဘဝရမယ်ဥစ္စာသောတပတ္တိမဲ့ဆိုရအာသွဲကအဝိဇ္ဇာကအပြတ်ရှင်းလိုက်တာအဲကျန်တဲ့အမတ်ဒီမှာဘဝရမယ်ဟာဒီနဲ့အကုန်လုံးရှင်းလိုက်တာအဲဘလောက်ကောင်းတာတဲ့သောတပတ္တိမဲ့ဆိုရအာသွဲကအဝိဇ္ဇာရအောင်လုပ်ပါအဲဒီအာသွဲကအဝိဇ္ဇာရရင်ဘဝသင်ရည်အများကြီးကုံသွားမယ်အခုသုမနာသီရီလေးမှာအေးငါခုနှစ်ဘဝကြံနေတယ်အဲ့ဒီခုနှစ်ဘဝမှာဟိုလေးဒီသောအဘဝါယောဆိုတဲ့ဒီမွေကြီးလေးကောင်းနဲ့တူတဲ့ရုပ်ဆိုးကြီးတွေဟာဘဝပဋိသင်္ဍေစကရိယာတဲ့ပြန်ရဦးမှာအာကြောက်စရာကြီးခုနှစ်ဘဝကလေးချမ်းမထားတော့ဘူးဆက်ပြီးတော့ကဒီမာသရိပဒံဝိပဿနာတရားအလုပ်ကိုပဲစောစောကတရဏတစ်ဆက်တစ်မျိုးပြည့်စုံအောင်ကြိုးစားပါလေအဲကြိုးစားတဲ့အခါနောက်ကျန်ခဲ့တဲ့တဂရဂါမိမေအာသဝကယဝိဇ္ဇာအနာဂါမိမေအာသဝကယဝိဇ္ဇာအရဟတမေအာသဝကယဝိဇ္ဇာအဲဒီဝိဇ္ဇာညာ၃မျိုးအကုန်ရတော့ယဟန္တာဖြစ်သွားရောတိုင်ဘလောက်ကောင်းတာလေဒါကဝိဇ္ဇာဖြစ်ဖို့အရေးကြီးတယ်ဝိဇ္ဇာဖြစ်ခြင်းဖို့တို့စရာမလို့ပရိစေစရာမလို့အောင်နေပိန်နေရှိတိုင်းထား၆တော်တာထင်ရှားတဲ့ယုတ်တရားနန္တရားတွေကိုအိပ်ပြောခြင်းချမ်းလာတိရိပ္ပံနေကြကြအဆက်မပြတ်တလက်သမှတ်ညာနာတနာဝိဇ္ဇာဖြစ်မယ်အာသဝကယဝိဇ္ဇာဖြစ်မယ်သုမနာသီရိမှာအာသဝကယဝိဇ္ဇာ50အောင်မြင်သွားပြီအောင်မြင်သွားတော့ဘဝတွေကုန်ပြီခိနာဇာတိနောက်တော့ဘဝအသည်မဖြစ်ရတော့ဘူးဝိသိဏံဗြဟ္မသရိယံဝိဇ္ဇာဖြစ်ရေးနောက်ထပ်မဟာသရိပ္ပံဝိပဿနာအလုပ်အထုတ်စရာမလိုတော့ဘူးအထုတ်ပြီးပြီလို့ကြွေးကြော်နိုင်တယ်သုမနာသေးရီအဲသုမနာသေးရီနေသူအပြည့်အစုံမကြွေးကြော်နိုင်ပြီမယ်လို့သောတမတ္တိမေညာအာသဝကယဝိဇ္ဇာရပြီးတော့ငါအပေလေးပါဆင်းရဲဒီကုန်ပြီလူဘဝနတ်ဘဝဆင်းရဲခုနှစ်ဘဝပဲကြံတော့ရဲ့လို့ကြွေးကြော်နိုင်အောင်အဲဒီအာသဝကယဝိဇ္ဇာဖြစ်ဖို့ဣဇာမန္တမမဟာသရိပ္ပံဝိပဿနာတရားအလုပ်အထုတ်တယ်မေအထုတ်ပါမြတ်စွာဘုရားကအဲအသက်တိုင်းနေတော့အာယုသင်္ခါရအသက်တန်းကုန်ပြီအဲဒီကပိဋကဘုံဘုံစုံတဲ့အချိန်မေသူမနာသေးကြီးကဧဝံယခုပြောပြခဲ့တဲ့အတိုင်းတမဝိတမေညီမြမညီပြကုန်တော့ဝါဘဝကောင်းသောအမျိုးမျိုးကုန်တော့ဧရတအတ္တဘာဝေ33ပါးသောဘဝအတ္တဘောလူအဖြစ်မြမအဖြစ်တရိစ္ဆာန်အဖြစ်တို့ကိုပတ္တဝါရောက်ခဲ့ပြီပဲဣဒံဤယခုနောက်ဆုံးဘဝ၌ဥက္ကံထိတ်တဝအတိတ်ဘဝ33မျိုးကိုပြန်ပြီးတရိယာတန်တရာအပြစ်မြင်ကြီးဝယ်သောကြောင့်ပပတိတဝဘိက္ခုနီအကြောင်းရောက်ပြီးသင်္ကန်းဝပဇင်းတက်ခဲ့ပြီးအရတံယန္တာအဖြစ်အရတဘုသောပတ္တာရောက်ခဲ့ပါပြီဓာတုအကြောင်းပြန်ပြောတာသဗ္ဗေပိအာလုံကုံသောအရှင်ကောင်းအရှင်မတို့ဟာလည်းပဲအဘမဒီနာ၆ဒွါရနဲ့ဖြစ်ပေါ်ကယုံနာတရားတော်ကိုအစမပြတလဇရှုမှတ်တော်မဟာသရိပခံဝိပဒနာအမတ်တရိဖြင့်တမ္ပါဒိဌာလောကုတ္တရာသီလသမာဓိပညာသုံးသိက္ခာတမ္ပါဒိဌာလောကုတ္တရာအာသဝကယဝိဇ္ဇာ၄မျိုးတော်ကိုပြည့်စုံစေကြပါကုန်လောဣတိဤသို့ပြောဆိုပြီးဝေပရိနိဗ္ဗာန်နံပရိနိဗ္ဗာန်သောပါပုနိရောက်ရှိစံမြန်လေတော်သတည်းသာဓုသာဓုသာဓုပါဗျာအဲသောသောကပြောကြတယ်စရဏ31မျိုးပြည့်စုံရင်ယောဂီရဲ့ခြေတော့ကောင်းပြီတမ်းပါပြီအဲ့ဒီယောဂီစရဏ31မျိုးပြည့်စုံပြီး
ခြေထောက်ကောင်းနေရင်လူတဲ့နိဗ္ဗာန်ကိုရောက်မယ်ခြေထောက်ဆက်တစ်မျိုးပြည့်ပြည့်စုံစုံတန်တန်မာမာမကောင်းသေးရင်တော့လူတဲ့နိဗ္ဗာန်ကိုမရောက်သေးဘူးတဲ့ဒါကြောင့်သရဏတစ်ဆက်တစ်မျိုးပြည့်စုံပြီးမိမိတို့ရဲ့ခြေထောက်မအားဒီကောင်းအောင်ကြိုးစားအားထုတ်ရမယ်ကိစ္စမတ္တပံမဟာသရိပဒံဝိပဿနာတရားအလုံးအားထုတ်သိပြီအားထုတ်ပါတထာဂတံငါဘုရားတော်မှာတော့အခါတာရောသမထယာနိကဝိပဿနာယောဂီတို့အားသရဏ15ပါသုဒ္ဓဝိပဿနာယာနိကယောဂီတို့အားသရဏ12ပါဆိုတဲ့ခြေတော့ပြည့်စုံကောင်းမွန်ရေးနိဗ္ဗေယုံမြတာစွန့်နေရပါကုန်၏အေးဖောင်းနာပိဏကသာရှုမှတ်ပြီခဏအထုညာကျင်းမြဲပြင်နဏငါပါဘုဇောကြရင်တိုင်းဆိုပေးပါမင်းအားလုံးညီညီတိုင်းဆိုကြပါလိမ့်ရှင်ဣမာယဣမာယဓမ္မနုဓမ္မပိပတိယမင်းဉဏ်ဘုံဉဏ်နိဗ္ဗာန်တရားတော်မြတ်ကိုအမြဲရစေရောက်စေနိုင်သောသီလသမာဓိပညာတိတ်ခါသုံးရဣမာတိပတံဝိပဒနာခြင်းမြဲဖြင့်ဗုဒ္ဓံပြာသခင်ကိုကိုယ်သိမိပူဇော်ပါ၏ဗျာ ဓမ္မတရားတော်ကို